မင်္ဂလာပါရှင် VTV သတင်းတော်အစီအစဉ်ကကြိုဆိုပါရစေ VTV စစ်စင်တွေကို American ပြည်တော်စုမြို့တော် Washington DC ကနေထုတ်လွှင့်ပေးနေပါတယ်ရှင် IRS စော်ပွားများပြည်တော်စု UAE Bahrain နဲ့ Israel နိုင်ငံတို့အကြားပုံမှန်တန်တမန်ဆက်ဆံရေးထူထောင်တဲ့လက်မှတ်ရေးထိုးဖွဲ့အခမ်းအနားကို American သမ္မတ Donald Trump ကအင်ရှင်အဖြစ်လက်ခံကျင်းပခဲ့ပါတယ်ဓာတ်ရုပ်အစိတ်သိမ်းခဲ့တဲ့ Russia အတိုက်ခံခေါင်းဆောင် LSC Navalny ဟာအတော်လေးပြန်သက်သာလာနေပြီးစေယုံကရင်ပေါ်မှာထိုင်နေတဲ့ဓာတ်ပုံကိုအင်တာနက်ပေါ်တင်လိုက်ပါတယ်။ COVID-19 ကပ်ဘေးကြောင့်ကမ္ဘာမှာဆင်းရဲနွမ်းပါသူတိုးလာတယ်လို့အစိုးရကန်ဆာသစ်တစ်ခုကဖော်ပြပါတယ်။ဒီလိုနောက်ဆုံးရသတင်းတွေနဲ့အတူပတ်စင်ထုတ်လွှင့်ပေးနေကြအစီအစဉ်တွေကိုတင်ဆက်ပေးသွားပါမယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေရှိနေတာကြောင့် American ပြည်အောင်စစ်တဝန်းကရုံးတွေမှာဝန်ထမ်းတွေနေအိမ်တွေကနေပဲအလုပ်လုပ်နေကြရပါတယ်။ယူအေအမေရိကန်တန်ဝန်ထမ်းတွေလည်းသတင်းပို့တာတန်လွှင့်တာတွေကိုနေမှာနေနေပဲလုပ်ကိုင်နေကြတာပါ။ကျွန်တော်တို့တင်ဆက်ပေးနေတဲ့အစီအစဉ်ဒီမှာပုံမှန်တင်ဆက်ပုံနဲ့မတူတာတွေရှိနေတယ်ဆိုတာကိုကြိုတင်သိပေးပါရစေ။အခုတော့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အာရဗ်နိုင်ငံနဲ့နိုင်ငံဖြစ်တဲ့အာရဗ်စော်ဘာများပြည်ထောင်စု UAE နဲ့ဘာရိန်းနိုင်ငံတွေနဲ့အစ္စရေးနိုင်ငံတို့အကြားပုံမှန်တန်တမန်ဆက်ဆံရေးထူထောင်တဲ့လက်မှတ်ရေးထိုးဖွဲ့အခမ်းအနားကိုအမေရိကန်သမ္မတဒေါ်နယ်ထရမ့်ကအင်ရှင်အဖြစ်အင်္ဂါနေ့ကလက်ခံကျင်းပပေးခဲ့ပါရစေ။We're here this afternoon to change the course of history after decades of division and conflict. တမိုင်းကြီးစီကြောင်းကိုပြောင်းလဲပြဖို့ကျွန်တော်တို့အားလုံးဒီနေ့ဒီနေရာမှာရောက်ရှိနေတာဖြစ်ပါတယ်။ဆယ်စုနှစ်အတော်အကြာပြည်ပခါတွေနဲ့သဘောထားကွဲပြားမှုတွေကြုံတွေ့ရပြီးတဲ့နောက်မှာတစ်လွင်နဲ့အရှိအလေပိုင်းဒေသရဲ့အာရုံဥကိုမှတ်တမ်းတင်နိုင်ခဲ့ပါပြီ။ဒါဟာဒီကောင်းဆောင်၃ဦးရဲ့ရဲစွမ်းတက်တီကြောင့်ပဲဖြစ်ပါတယ်။နောက်ခံအခြေအနေနဲ့ကိုးကွယ်ယုံကြည်မှုမတူကြတဲ့သူတွေငင်းငင်းညာညာတာတာရရာနဲ့အတူရှင်တွဲနေထိုင်သွားနိုင်တဲ့အနာဂတ်အတွက်ကြီးမားတဲ့ခြေလှမ်းတရက်ပါပဲလို့သမ္မတဒေါ်နယ်ထရမ့်ကပြောကြားသွားတာပါ။ Israel ဝန်ကြီးချုပ်ဘန်ဂျမင်နတာယာဟု UAE နိုင်ငံသားရေးဝန်ကြီးအဗ်ဒူလာဘင်ဇာယစ်နဲ့ Bahrain နိုင်ငံသားရေးဝန်ကြီးအဘူလာတစ်ဘင်ယာရှစ်အယ်ဇာယာနီတို့ဟာ American သမ္မတအင်ဂျီရောမှာ Abraham Accords လို့ခေါ်တဲ့တန်တမန်ဆက်ဆံရေးထူထောင်တဲ့သဘောတူစာချုပ်ကိုလက်မှတ်ရေးထိုးခဲ့ကြတာဖြစ်ပါတယ်။သူတို့အားလုံးသမ္မတထရမ့်နဲ့အတူပူးတွဲကြညာချက်အဆောင်ကိုလည်းလက်မှတ်ရေးထိုးခဲ့ကြပါတယ်။အခုလိုတန်တမန်ဆက်ဆံရေးထူထောင်မှုအတွက်ကိုတော့ပြီးခဲ့တဲ့ဩဂတ်လ13ရက်နေ့က Israel နဲ့ UAE တို့အကြားကနဦးသဘောတူညီခဲ့တာဖြစ်ပြီးတော့ပြီးခဲ့တဲ့တောက်ကြနေ့ကမှ Bahrain နိုင်ငံကလည်း Israel နိုင်ငံကိုတရားဝင်အသိမဲ့ပြုမှာဖြစ်တယ်လို့ကြေညာခဲ့တာပါ။ Palestine ဝန်ကြီးချုပ် Mohammed Shatayya ကတော့ Abraham Accords ကိုလက်မခံဘဲနဲ့ဒီပြစ်တင်ရှုံချလိုက်ပြီးတော့ Arab နိုင်ငံတွေရဲ့အမောင်းလေးတနည်းလို့ပြောဆိုလိုက်ပါတယ်ရှင်။ပြည်ခဲ့တဲ့လကရုရှားနိုင်ငံအတွင်းခီးသွားနေတဲ့အချိန်အာယုံကြောတွေကိုထိခိုက်စေတဲ့ဓာတ်ရုပ်အစိတ်တင်ခဲ့ပြီးဂျာမနီနိုင်ငံပါလီမြို့မှာဆေးဝါးကုသမှုခံယူနေတဲ့ရုရှားတိုက်ခိုက်ကောင်းဆောင် Alexey Navalny ဟာအခုဆိုရင်အတော်လေးကိုပြန်သက်သာလာနေပြီဖြစ်တယ်လို့စေယုံကရင်ပေါ်မှာထိုင်နေတဲ့သူ့ရဲ့ဓာတ်ပုံကိုလည်းအင်တာနက်ပေါ်မှာပထမဆုံးတင်လိုက်ပါတယ်။ဘေးမှာမိသားစုနေတဲ့အတူရှိနေတဲ့ Navalny ကအခုဆိုရင်ဘာထောက်ကူပစ္စည်းမှမပါပဲသူ့ဘာသာအသက်ရှူနိုင်မည်မို့ဝမ်းသာရတယ်လို့ပြောပါတယ်။အခုအချိန်မှာတိတ်မလှုပ်ရှားနိုင်သေးပေမဲ့မနေ့ကတနေ့လုံးအခုမလိုပဲအသက်ရှူလို့ရခဲ့တယ်အားလုံးကိုသတိရပါတယ်လို့လည်း Navalny ကသူ့ရဲ့ Instagram လူမှုကွန်ရက်မှာရေးခဲ့တာပါပြီးခဲ့တဲ့ August 20ရက်နေ့ကရုရှားပြည်တွင်းလေယာဉ်ခီးစဉ်တစ်ခုအကျွမ်းမှာဖျားနာလာခဲ့ပြီးတဲ့နောက်ဂျာမနီနိုင်ငံဘာလင်မြို့က Charity ဆေးရုံကိုရောက်လာခဲ့ပြီးတဲ့နောက်ပိုင်းကအစလို့သူ့ရဲ့ပုံကို Internet ပေါ်မှာပထမဆုံးတင်လာလဲဖြစ်ပါတယ်အသက်44နှစ်ရှိပြီဖြစ်တဲ့ရုရှားတပ်ကံကောင်းဆောင်အနေနဲ့ရုရှားနိုင်ငံကိုပြန်ဖို့စီစဉ်ထားတဲ့အကြောင်းဒီပုံတက်လာပြီးတော့မကြခင်မှာပဲသူ့ရဲ့ပြောခွင့်ရကအတူတူပြောပါရယ်။နာဗညာဆိုပြရုရှားခေတ်ကတုံးတဲ့အာယုံကျော်တွေကိုထိခိုက်ပျက်စီးစေတဲ့ Novichok ဓာတ်ရုပ်အစိတ်သိမ်းခဲ့တာဖြစ်တယ်လို့ဂျာမနီပြင်သစ်နဲ့ဆွီဒင်နိုင်ငံတွေကသူတို့ရဲ့တပ်ခွဲခံစမ်းသပ်မှုတွေ့ရှိချက်တွေအရကောက်ချက်ချထားပါရယ်။ဒီဓာတ်ရုပ်အစိတ်ဟာဗြိတိန်နိုင်ငံမှာလွန်ခဲ့တဲ့နှစ်နှစ်တုန်းကရုရှားတရှုဟောင်းစာဂရစ်ကီပယ်နဲ့တမိဖြစ်သူတို့ကိုတိုက်ခိုက်ခဲ့တဲ့အချိန်မှာတွေ့ခဲ့ရတဲ့ဓာတ်ရုပ်အစိတ်လည်းဖြစ်ပါတယ်။နာဗညာအစိတ်သင့်ခံရတဲ့ဖြစ်နဲ့ပတ်သက်ပြီးဖြည့်ရှင်းချက်ပေးဖို့ရုရှားဆွေရကိုအနောက်နိုင်ငံတွေကတောင်းဆိုထားတာပါ။ဒီဖြစ်ရဲ့နောက်ွယ်မှာရုရှားဆွေရပါဝင်ပတ်သက်နေတယ်ဆိုတဲ့ဆွဆွဲချက်တွေကိုရုရှားကတော့ညှင်းပယ်ထားပါတယ်ရှင်။ကမ္ဘာလုံးဆိုင်ရာဆင်းရဲနွမ်းပါမှုရော့ကျရေးနဲ့ကျန်းမာရေးပြည်သူစောင့်ရှောက်မှုတွေပိုမိုကောင်းမှုရေးဆောင်ရွက်မှုတွေမှာပြည်ထောင်စုတွေအတွင်းတိုးတက်လာခဲ့တဲ့အခြေအနေတချို့ဟာ COVID-19 ကပ်ဘေးကြောင့်နှေးကွေးလာနေရတယ်လို့အစိုးရကစားသစ်တစ်ဆောင်ကဖော်ပြပါရယ်။ဒီကပ်ဘေးစတင်ချိန်ကအစလို့အလွန်အမင်းနွမ်းပါတဲ့ခြံကိုခံရတဲ့သူ38သန်းနီးပါးအထိတိုးလာခဲ့ပြီးဒါဟာလနှင်းငယ်အတွင်းမှာ9ရာခိုင်နှုန်းတိုးလာတာဖြစ်တယ်လို့ရေရှည်ဖွံ့ဖြိုးတိုးတက်ရေးရည်မှန်းချက်ထားဆောင်ရွက်မှုအခြေအနေတွေနဲ့ပတ်သက်ပြီးတော့နှစ်စဉ်ထုတ်ပြန်တဲ့ Goalkeepers အစိုးရကစားမှဖော်ပြထားတာပါ။ဒီအစိုးရကစားကတော့ Microsoft Company Billionaire တထေးကြီး Bill Gates နဲ့စနီးဖြစ်သူတို့ထူထောင်ထားတဲ့Bill and Melinda Gates Foundation ကထုတ်ပြန်တာပါ။ဒ
တစ်ချိန်တည်းမှာပဲကလင်းငယ်တွေအတွက်ဝက်သန်းနဲ့ဆုံဆုံနာလိုကူးစက်ရောဂါကာကွယ်ဆေးရရှိတဲ့ပမာဏဟာလည်းပြီးခဲ့တဲ့နှစ်တုန်းက80ရာခိုင်နှုန်းအထိရှိခဲ့ရာကနေဒီနှစ်မှာတော့90ရာခိုင်နှုန်းပဲရရှိတော့တယ်လို့စင်ကာစာမှာဖော်ပြထားပါတယ်။ဒါဟာ1990ပြည့်လို့နှစ်တွေကစလို့ဒီလိုကာကွယ်ဆေးရရှိမှုအနည်းဆုံးဖြစ်သွားတာလို့ဆိုပါတယ်။လွန်ခဲ့တဲ့25နှစ်အတွင်းရရှိခဲ့တဲ့တိုးတက်မှုတွေဟာသတင်းပန်း25ဘက်လောက်အတွင်းမှာပြန်ပြီးတော့ဆုတ်ယုတ်သွားတဲ့အခြေအနေဖြစ်တယ်လို့ကုလသမဂ္ဂရဲ့ရေရှည်ဖွံ့ဖြိုးတိုးတက်ရေးရည်မှန်းချက်တွေနဲ့ပတ်သက်ပြီးတိုးတက်မှုအခြေအနေတွေကိုလေ့လာဆန်းစစ်တဲ့ဒီစင်ကစာမှာဖော်ပြထားတာပါ။ကမ္ဘာကျွမ်းကိုဗစ် -19 ကူးစက်မှုတွေတန်း30နီးပါးအထိတဖြည်းဖြည်းတက်လာနေပြီးသေဆုံးသူ 98,000 ကျော်ရှိလာနေတာနဲ့အမျှနိုင်ငံအတွင်းများမှာအသွာလာကန့်သတ်မှုတွေကိုလည်းပြန်လည်ချမှတ်လာနေကြပါရဲ့ရှင်။မြန်မာနိုင်ငံမှာကိုဗစ် -19 ရောဂါကူးစက်မှုတွေနေ့စဉ်ရာခိုင်နှုန်းနဲ့တိုးလာခဲ့ပြီးတဲ့နောက်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကပြည်သူတွေအနေနဲ့စံမာရေးဆိုင်ရာစည်းမျဉ်းစည်းကမ်းတွေကိုပိုးပြီးအလေးထားလိုက်နာကြဖို့နဲ့အားလုံးပူးပေါင်းဆောင်ရွက်ကြဖို့ထပ်မံတိုက်တွန်းလိုက်ပါတယ်။ပြီးခဲ့တဲ့လကရခိုင်ပြည်နယ်မှာကူးစက်မှုတွေမြန်ဆန်ခဲ့ပေမဲ့ပူးပေါင်းဆောင်ရွက်မှုတွေအားကောင်းခဲ့တဲ့အတွက်ထိန်းချုပ်နိုင်တဲ့အခြေအနေကိုရောက်ခဲ့တယ်လို့ထောက်ပြပြီးအခုကူးစက်မှုအများဆုံးဖြစ်လာနေတဲ့ရန်ကုန်မြို့မှာတော့စည်းကမ်းလိုက်နာမှုအားနည်းတာတွေရှိနေတယ်လို့ဒေါက်တာဆန်းစုကြည်ကပြောပါတယ်။ဒါကြောင့်တတ်မှတ်ထားတဲ့စီကံတွေကိုလိုက်နာဖို့တခုတည်းကိုသာအဓိကတောင်းဆိုချင်ပါတယ်လို့လည်းဒေါအောင်ဆန်းစုကြည်ကအင်္ဂါနေ့ညကအစိုးရရုပ်သံကနေတဆင့်ပြောကြားခဲ့တာပါ။လက်ရှိရင်ဆိုင်နေရတဲ့အခြေအနေကိုအားလုံးပူးပေါင်းဆောင်ရွက်ပြီးစိတ်သက်ခိုင်ခိုင်မာမာနဲ့ကျော်လွှားနိုင်မယ်ဆိုတဲ့ယုံကြည်ချက်ထားကြဖို့လည်းသူကတိုက်တွန်းပါတယ်။မြန်မာနိုင်ငံမှာပြီးခဲ့တဲ့ဩဂတ်လလည်းကစလို့ပြည်တွင်းကူးစက်မှုအဖြစ်ယူဆရတဲ့ရောဂါကူးစက်ခံရသူတွေတိတိတသာတိုးလာနေကြတာမှာစံမိုင်းရဲ့အားကစားဝန်ကြီးဌာနရဲ့အင်္ဂါနေ့ကထုတ်ပြန်ချက်တွေအရတနေ့တည်းကူးစက်မှု300ကျော်အထိရှိခဲ့ပါတယ်။မြန်မာနိုင်ငံမှာအခုဆိုရင် COVID-19 ရောဂါကူးစက်သူ 3,600 ကျော်နဲ့သေဆုံးသူ30ကျော်ရှိပါတယ်။အခုလိုကူးစက်မှုတွေတိုးလာနေတဲ့အတွက်လည်းရန်ကုန်အပါအဝင်ဒေသအတော်များများမှာလူတွေမလိုအပ်ဘဲအပြင်မထွက်ကြဖို့ Stay at home ညွှန်ကြားချက်အပြင်အသွာလာကန့်သတ်မှုတွေလည်းတိုးမြင့်ချမှတ်ထားပါတယ်ရှင်။မြန်မာနိုင်ငံနဲ့နေဆက်တစ်ဖက်ချမ်းတရုတ်နိုင်ငံအနောက်တောင်ပိုင်းရွှေလီမြို့မှာအင်္ဂါနေ့မနက်ပိုင်းကစလို့ဒေသခံအားလုံးကိုအခမဲ့ COVID-19 ရောဂါဆန့်သက်တာတွေလုပ်ပေးနေပါတယ်။မြန်မာနိုင်ငံကလည်းရွှေလီမြို့ထဲကိုတရားမဝင်ဝင်လာတဲ့သူ2ယောက်မှရောဂါပိုးရှိနေတာကိုတွေ့ခဲ့ရပြီးတဲ့နောက်အခုလိုဒေသခံတွေကိုအခမဲ့ဆန့်သက်စစ်ဆေးပေးနေတာပါ။ရောဂါပိုးရှိနေတဲ့မြန်မာ2ယောက်ကိုတော့စေယုံမှာတီးခြားခွဲစောင့်ကြည့်ကုသပေးနေပြီးဒီလူ2ယောက်အနေနဲ့နောက်ပိုင်းကျရင်တော့တရားမဝင်ဝင်ရောက်မှုနဲ့စစ်ဆေးမြင်းမြန်းခံရမှာဖြစ်တယ်လို့ဒေသဆိုင်ရာတာဝန်ရှိသူတွေကပြောပါတယ်။သူတို့နဲ့ဆက်ဆက်ပြီးထိတွေ့နိုင်ပွဲရှိတဲ့သူ190ကိုပါတနင်္လာနေ့နေ့လယ်ပိုင်းအထိတီးခြားခွဲပြီးယောဂဆန်းသက်စစ်ဆေးတာတွေလုပ်ခဲ့ပါတယ်။ဒါပေမဲ့နောက်ထပ်ကူးစက်သူတော့မတွေ့ရသေးပါဘူး။ဒီလူနှစ်ယောက်နေထိုင်နေတဲ့ရက်ကွက်ကိုလည်းအသွာလာကန့်သတ်ပိတ်ဆို့လိုက်ပြီးအဲ့ဒီရက်ကွက်မှာနေထိုင်နေကြတဲ့သူတွေအားလုံးလည်းစစ်ဆေးခဲ့ပြီးပါပြီ။ဒီလိုရက်ကွက်တွင်မြို့ရင်းကလူတွေသာမကဘဲနဲ့စက်တင်ဘာလ12ရက်နေ့ကစလို့ဒီမြို့ကနေထွက်သွားခဲ့ကြတဲ့သူတွေရှိတယ်ဆိုရင်လည်းဗိုင်းရပ်စ်ပိုးရှိမှရှိစစ်ဆေးကြဖို့ရွှေလီတာဝန်ရှိသူတွေကအကြံပြုထားပါတယ်။အင်္ဂါနေ့မနက်ပိုင်းကစလို့ရွှေလီမြို့မှာရှိတဲ့သူအလုံးနေအိမ်တွေထဲမှာပဲနေကြဖို့ကိုလည်းအမိန့်ထုတ်ပြန်ချပြီးတော့အထူးခွင့်ပြုချက်မပါပဲဘယ်သူမှမြို့ရင်းကနေမထွက်ခွာဖို့ပါညွှန်ကြားချက်ထုတ်ထားပါတယ်။ဈေးဆိုင်တွေစားသောက်ကုန်ဆိုင်တွေနဲ့လေယာထွက်ပစ္စည်းအယောင်းဆိုင်တွေကလွဲလို့စီးပွားရေးလုပ်ငန်းအများအပြားကိုလည်းအာဏာပိုင်တွေကယာယီပိတ်ခိုင်းထားပါတယ်ရှင်။မြန်မာနိုင်ငံထွေကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေတိုးလာနေတာကိုထိန်းချုပ်နိုင်ဖို့ကြိုးစားနေရတာကြောင့်လာမယ့်နိုဝင်ဘာရွေးကောက်ပွဲကျင်းပမယ့်ရက်ကိုရွှေ့ဆိုင်းပေးဖို့အထိုက်ခံပါတီတချို့ကတောင်းဆိုလိုက်ပါတယ်။အစောပိုင်းကူးစက်မှုတွေအတော်ကြီးနည်းနေခဲ့ရကနေပြီးခဲ့တဲ့လလေလောက်ကစလို့တပတ်ပြီးတပတ်နှစ်ဆလောက်နှုန်းနဲ့တိုးလာနေတာကြောင့်နိုင်ငံရဲ့အကြီးဆုံးမြို့ရန်ကုန်ကစေယုံတွေမှာလူတွေမနိုင်မနေဖြစ်လာတဲ့အခြေအနေတွေရှိနေတာပါ။ကမ္ဘာပေါ်မှာကျန်းမာရေးစနစ်အနည်းကျဆုံးနိုင်ငံတွေထဲမှာပါတဲ့မြန်မာနိုင်ငံမှာအခုလို COVID-19 ရောဂါကူးစက်မှုတွေတိုးလာနေတဲ့အချိန်ဟာလာမယ့်နိုဝင်ဘာ10ရက်အထူးရွေးကောက်ပွဲကျင်းပဖို့ပြင်ဆင်နေတဲ့အချိန်နဲ့လည်းတိုက်ဆိုင်နေတာဖြစ်ပါတယ်။မြန်မာစစ်တပ်အနယ်တွေဦးဆောင်တဲ့အတိုက်ခံကျန်းခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကတော့လက်ရှိ COVID ကာလမှာရွေးကောက်ပွဲကျင်းပမယ့်အရေးအထူးစိုးရိမ်တဲ့အကြောင်းပါတီအကြီးအကဲဦးတန်းထေးက AFP သတင်းဌာနကိုပြောပါတယ်။ရွေးကောက်ပွဲကျင်းပဖို့တင့်လျော်တဲ့အခြေအနေမရှိဘူးဆိုရင်ရွှေ့ဆိုင်းရမှာဖြစ်တယ်လို့ဦးတန်းထေးကပြောပါတယ်။အလားတူပြည်သူ့ရှေ့ဆောင်ပါတီ PPP ကလည်းလက်ရှိအခြေအနေမှာရွေးကောက်ပွဲကျင်းပမယ်ဆိုရင်လူစုလူဝေးကြောင့်ကူးစက်မှုတွေပိုမိုများပြားလာနိုင်တာနောက်လက်ရှိကိုဗစ်ကာလမဲဆွယ်စီးရုံးမှုတွေမှာလည်းအကန့်အသတ်တွေအောက်မှာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့မလွယ်တဲ့အခြေအနေတွေရှိနေတာကြောင့်လူဝေးမာလာတွေကျင်းပဖို့စီစဉ်ထားတဲ့ရွေးကောက်ပွဲကိုဒီဇင်ဘာလ29ရက်နေ့အထိရွှေ့ဆိုင်းပေးဖို့ရွေးကောက်ပွဲကော်မရှင်ကိုတိုက်တွန်းထားပါတယ်ရှင်
ရုတ်နိုင်ငံအနေနဲ့ကုန်သွယ်ရေးအတားအဆီးတွေကိုဖယ်ရှားပြီးစီးပွားရေးအရဆက်ဆံမှုတွေကိုပြန်လည်မျှတစေဖို့ဘူရောပခေါင်းဆောင်တွေကတိုက်တွန်းလိုက်ပါတယ်။တရုတ်သမ္မတရှီကျင်းပင်နဲ့ EU ခေါင်းဆောင်တွေအွန်လိုင်းမှာတွေ့ဆုံပြီးတဲ့နောက်အခုလိုတောင်းဆိုခဲ့တာပါ။ဟောင်ကောင်ကဆန္ဒပြပွဲတွေကိုနှိမ်နင်းတဲ့ကိစ္စတွေအပါအဝင်လူအခွင့်အရေးတွေနဲ့ပတ်သက်ပြီးတော့လည်း EU တာဝန်ရှိသူတွေကထောက်ပြဆွေးနွေးခဲ့ပြီးတရုတ်အစိုးရကတော့သူ့ပြည်တွင်းရေးကိုဝင်နှောက်ရှက်တဲ့ကိစ္စမှန်သမျှပယ်ချခဲ့ပါတယ်။ Henry Richard London ကသတင်းပေးပို့ထားတာကိုကျွန်တော်ငိမ့်ချန်ကပြောပြမှာပါ။ EU ဥရောပသမဂ္ဂခေါင်းဆောင်တွေနဲ့တရုတ်ခေါင်းဆောင်တွေဂျာမနီနိုင်ငံမှာမျက်နှာချင်းဆိုင်တွေ့ဆုံဖို့စီစဉ်ထားခဲ့ပေမဲ့လည်းကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေထပ်များလာတဲ့အတွက်အွန်လိုင်းကပဲတွေ့ဆုံဖို့စီစဉ်လိုက်ရပါတယ်။တရုတ်သမ္မတရှီကျင်းပင်နဲ့ဂျာမနီဝန်ကြီးချုပ်အန်ဂလာမာခဲရိုအွန်လိုင်းကတွေ့ဆုံကြပြီးတဲ့နောက်ဥရောပခေါင်းဆောင်တွေကတရုတ်ဈေးကွက်ကိုဖွင့်ပေးဖို့ထပ်မံတောင်းဆိုခဲ့ကြပါတယ်။ဥရောပကောင်စီဥက္ကဋ္ဌချားမစ်ရှယ်က Europe needs to be a player. ဥရောပကလည်းကစားသမားတစ်ယောက်ဖြစ်ဖို့လိုပြီးကစားကွင်းကြီးပဲဖြစ်နေလို့မရပါဘူး။ဒီကနေ့တွေ့ဆုံမှုကတော့တရုတ်နဲ့ဆက်ဆံရေးမှာပိုပြီးမျှတစေဖို့ခြေလှမ်းတစ်ရပ်ပဲဖြစ်ပါတယ်လို့ပြောသွားတာပါ။ဥရောပကော်မရှင်ဥက္ကဋ္ဌအာဆူလာ ဗွန်ဒါလီယန်ကလည်းWe expect that the market တရုတ်ဘက်ကဈေးကွက်အတားအဆီးတွေကိုဖယ်ရှားပေးမယ်လို့မျှော်လင့်ကြောင်းပြောသွားတာပါ။လက်ရှိမှာတော့တရုတ်နဲ့ကုန်သွယ်ရေးမှာမမျှတမှုတွေကနက်နက်ရှိုင်းရှိုင်းဖြစ်နေတယ်လို့ဥရောပဘက်ကမြင်ပေမဲ့ကုန်သွယ်ရေးဆစ်ဖြစ်ဖို့အထီးတော့မလုပ်ပါဘူးလို့လေးလာသူ Steve Sun ကပြောပါတယ်။ I think COVID-19 has changed COVID-19 ကြောင့်တရုတ်နဲ့ဆက်ဆံရေးအများကြီးပြောင်းသွားတယ်လို့ထင်ပါတယ်။တရုတ်ဟာအဓိကလိုအပ်တဲ့ဆေးပစ္စည်းတွေနဲ့တခြားပစ္စည်းတွေမှာစိတ်ချရတဲ့ကုန်သွယ်ရေးမိဖတ်မဟုတ်ဘူးလို့နိုင်ငံတော်တော်များများကမြင်လာကြပါတယ်။ဒါကြောင့်တချို့အခြေအနေတွေကပြောင်းသွားမှာပါ။ဒါပေမဲ့လည်းတရုတ်နဲ့စီးပွားရေးအရခွာပြဲသွားမှာကိုလည်းသူတို့ကမလိုချင်ပါဘူးလို့ပြောသွားတာပါ။ကုန်သွယ်ရေးညှိနှိုင်းမှုတွေမှာတရုတ်ရဲ့လူအခွင့်အရေးချိုးဖောက်မှုတွေကလည်းလွှမ်းမိုးနေတာပါ။ဟောင်ကောင်ကဒီမိုကရေစီရေးတောင်းဆိုမှုတွေကိုတရုတ်ကမနှိမ့်ကွဖို့ EU ဘက်ကတောင်းဆိုနေတာပါ။နောက်ပြီးရှင်းကျန်းပြည်နယ်မှာရှိတဲ့တန်းနဲ့ချီတဲ့ဝိဂါလူမျိုးစုမွတ်စလင်တွေကိုတရုတ်ကထိမ့်သိမ်းထားတယ်လို့လူခွင့်ရေလှုပ်ရှားမှုအဖွဲ့တွေကပြောဆိုနေပြီးဖိနှိပ်မှုတွေတိုးလာတာကြောင့် EU ကတရုတ်ကိုသတိပေးနေပါတယ်တရုတ်ကတော့အခုလိုဆွဆွဲမှုတွေကိုညှင်းဆို့လိုက်ပြီးဂျာမန်ဝန်ကြီးချုပ်အန်ဂလာမာခဲကဥရောပအနေနဲ့ဒီကိစ္စတွေကိုဆက်လက်ထောက်ပြသွားမယ်လို့ပြောပါတယ် Der Menschenrechtsdialog wird fort လူခွင့်ရေဆွေးနွေးမှုတွေကဆက်လုပ်မှာပါတရုတ်သမ္မတရှီကတော့ဒါမျိုးလုပ်မယ်လို့ပြောပါတယ်နှစ်ဖက်အတူတူလှုပ်ဖို့ဆက်သွယ်ရေးလမ်းကြောင်းဖွင့်ထားပါတယ်။ဒါပေမဲ့လည်းဒါကြောင့်ဒီကိစ္စတွေမှာသဘောတူညီမှုရနေတာမဟုတ်ကြောင်းပြောသွားပါတယ်။တရုတ်အစိုးရမီဒီယာတွေမှာတော့တရုတ်သမ္မတရှီကျင်းပင်ကတရုတ်ပြည်တွင်းရေးကိုဝင်ရောက်နှောက်ယှက်တာတွေအားလုံးအထူးသဖြင့်လူ့အခွင့်အရေးကိစ္စပြောဆိုတာကိုပယ်ချတယ်လို့သတင်းထုတ်ပြန်ပါတယ်။ဆက်ဆံရေးကတော့အခုအထိဖြစ်သွားတယ်လို့လေးလာသူဆန်းကပြောပါတယ်။Governments generally and the EU as a whole တရုတ်အပေါ်အများပြည်သူအမြင်ပြောင်းလဲတဲ့အပေါ်မူတည်ပြီး EU တစ်ခုလုံးအနေနဲ့အစိုးရတွေကပိုပြီးပြင်းထန်တဲ့ရည်တည်ချက်ရှိပါတယ်လို့ပြောသွားတာပါ EU ဟာတရုတ်ရဲ့ထိပ်တန်းကုန်သွယ်ဘက်ဖြစ်နေပြီးဘေကျင်းအစိုးရအနေနဲ့အမေရိကန်နဲ့ကုန်သွယ်ရေးဆစ်ဖြစ်နေတဲ့အချိန်နောက်ထပ်ပဋိပက္ခတွေကိုရှောင်ကြဉ်မုံရတယ်လို့လေးလာသူတွေကပြောပါတယ်ဒါကြောင့်မို့လို့ EU အနေနဲ့လည်းကုန်သွယ်ရေးတိုးတက်အောင်လုပ်တဲ့တစ်ချိန်တည်းမှာလုံးုံရင်းနဲ့လူအခွင့်အရေးကိစ္စတွေကိုလည်းဆက်လက်ထောက်ပြဆွေးနွေးသွားမှာပါခင်ဗျာမင်္ဂလာပါမမင်္ဂလာပါရှင်မင်းကြီးဟုတ်ကဲ့โอเคမခင်ပါကြီးအခုဒီလူခွေရေကောင်စီနီလာခံပေါ့နော်ဒီဂျနီဗာမှာကျင်းပနေတဲ့နီလာခံမှာဒီမြန်မာနိုင်ငံနဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့အကြောင်းကိုလည်းဒီဖွင့်ပွဲနေ့မှာပဲအထူးအလေးပေးပြောကြားသွားတာတွေ့ရပါတယ်ကုလသမဂ္ဂကိုယ်တိုင်ကဒီမြန်မာနိုင်ငံမှာဖြစ်နေတဲ့အခုဒီစစ်တပ်နဲ့ဒီရခိုင်လက်နက်ကိုင်ဖွဲ့ကြားဖြစ်နေတဲ့ကိစ္စတွေမှာစစ်ရာဇဝတ်မှုမြောက်နေတယ်ဆိုတဲ့အလားအလာတွေပေါ့လေဒါမျိုးတွေပြောသွားတယ်ဆိုတဲ့အပိုင်းကတော့နိုင်ငံတကာဥပဒေအရရောဘယ်လောက်ထိအရေးကြီးနေတယ်လဲဒီအခြေအနေတွေကိုမြန်မာအစိုးရအနေနဲ့ကောဒီကုလသမဂ္ဂဒီလိုသတိပေးပြောကြားချက်တွေကဘယ်လောက်ထိအလေးထားတယ်လို့ထင်ပါတယ်လဲရှင်ဟိုအခုဒီ
ရခိုင်မှာဖြစ်နေတဲ့ဒီရခိုင်တပ်တော်နဲ့ဒါတပ်မတော်စားတွေဖြစ်နေတဲ့ကိစ္စတွေဟာပြောမယ်ဆိုလို့ရှိရင်ခုနကဆက်ရဆွေးမှုတွေဖြစ်နေရဆိုတဲ့ဥစ္စာကိုဒီမဟာမင်းကြီးတင်မကပဲねကျမတို့အရင်အခုတာဝန်သက်တမ်းပြီးသွားတဲ့လူခွင့်ရေးအထူးစုံစမ်းရေးရရှိမစ္စယန်ခီလီလည်းသူမထွက်ခင်ထီသူထပ်ပြီးတော့မှတေချာပြောခဲ့တယ်ရှင့်ဆိုတော့ပြောခဲ့တယ်ဆိုတော့ကပြောနေကြတယ်ဆိုတော့ကဘာကြောင့်လဲဆိုတော့တကယ်ဖြစ်နေလို့ပေါ့နော်တကယ်ဖြစ်နေတဲ့ဒီရာစစ်ရာဆွေးမှုကျူးလွန်မှုတွေကမှတ်တမ်းမှတ်ရာတွေနဲ့တပ်တေကန်ထောက်ထားတွေနဲ့เนาะပြည်သူလူထုခံစားရတဲ့ကိစ္စတွေကတောက်လျှောက်ကျွန်တော်တို့ဒီအစီရင်ခံမှုတွေရှိနေတယ်လေနော်နိုင်ငံတကာကကြည့်နေတဲ့အခါမှာဘာတွေ့နေလဲဆိုတော့မြန်မာအစိုးရမြန်မာစစ်တပ်ရဲ့ဒီသူ့လိုက်နာစောင့်ထိန်ရမယ့်နိုင်ငံတကာကျင့်ဝတ်တွေကိုသူချိုးဖောက်နေတဲ့ပြဿနာပေါ့နော်အဓိကကကျမတို့ဒီ Geneva Convention လို့မျိုးเนาะလက်မှတ်ထိုးထားတဲ့ဥစ္စာတွေမှာသူတို့ချိုးဖောက်တဲ့ဟာတွေရှိတယ်အထူးသဖြင့်ကဖြည့်တွင်းစစ်မှာဟိုစစ်တပ်ကိုစစ်တပ်ကောเนาะကုန်းလောင်းကုန်းချောင်းကနေပြီးတော့မှနေမကပဲねရေတပ်ကောလေတပ်ကောဟလာဒီအကုန်လုံးဘက်ပေါင်းစုံကနေပြီးတော့မှဟိုတိုက်စစ်ဆင်နေဆိုတဲ့ဥစ္စာဟာအင်မတန်မှဆိုးဝါးတဲ့အဆင့်ကိုရောက်သွားပြီရှင့်ဆိုတော့ဒါတွေကခုနကကျမတို့ပြောနေတဲ့နိုင်ငံတကာဥပဒေကကြည့်ရင်စစ်ရဆွေးမှုချိုးဖောက်တဲ့ဥစ္စာတွေရောက်ကုန်ပြီအခုကုလသမဂ္ဂလူ့အခွင့်အရေးကောင်စီမှာလည်းမနေ့ကဓာတ်ရီဆွေးနွေးကြတယ်ဆိုတော့ဓာတ်ရီကဘာတွေဟိုဘယ်လောက်အထိပေါ့နော်ဟိုဖြစ်မလဲဆိုအဓိကကမြန်မာအစိုးရအနေနဲ့ကတုံ့ပြန်တဲ့အခါမှာကျမတို့မြင်တာလေမြန်မာအစိုးရရဲ့တုံ့ပြန်ပုံတွေကအရင်တုန်းကစစ်အစိုးရခေတ်အဆက်ဆက်ကတည်းကမှားခဲ့တဲ့အမှားကိုအခုအချိန်ထိပြည်သူရွေးချယ်တင်မြှောက်ထားတဲ့ NLD အစိုးရကဆက်မှားနေတာကိုကျမတို့တွေ့ရတယ်။ထိန်ပေးပါ၊စောင့်ပါ၊တော့စသဖြင့်ဒါမျိုးတွေကိုပဲတောက်လျှောက်ဟိုငင်းဆိုပြီးတော့ပေါ့နော်ဖြစ်နေတဲ့ဟာတွေကိုငင်းဆိုပြီးတော့မှနိုင်ငံတကာအသက်တည်တက်ကြရရင်လည်းပြောနေလေမြန်မာအစိုးရကဆက်ငင်းနေတော့မယ်ဆိုတော့ကျမထင်တယ်အဲ့ဒီဥစ္စာကဟိုတော်တော်ကြီးကိုကျမတို့ဒီဟိုနိုင်ငံတကာဘက်ကပါဝင်ကူညီပေးရမယ့်ကိစ္စတွေမှာလည်းတော်တော်စိန်ခေါ်ချက်ရှိတယ်လို့ကျမမြင်နေရှင့်အဲ့တော့အကျိုးဆက်ကကြတော့ဟိုဆိုလိုတာကနိုင်ငံတကာရောကုလသမဂ္ဂရောကောဒီလောက်ဟိုမြန်မာနိုင်ငံတွင်းပြင်းပြင်းထန်ထန်ဆိုးဝါးဖြစ်နေတဲ့ပဋိပက္ခတွေကိုထောက်ပြပြောဆိုပြီးတော့ဒီပြစ်မှုကျူးလွန်မှုတွေရှိနေတယ်ဆိုတဲ့အပိုင်းမှာလည်းတစ်ဖက်မှာမြန်မာအစိုးရကလည်းမြန်မာစစ်တပ်ကိုသူတို့ဘယ်လိုမှဟိုမထိန်းနိုင်ဘူးပေါ့နော်အဲ့တော့မြန်မာအစိုးရဘက်ကရောဒီအကျိုးဆက်တွေကဘယ်လိုရိုက်ခတ်လာမလဲရှင်ဒီတိုင်းဆက်သွားနေတယ်ဆိုရင်ပေါ့နော်ဆိုးလိမ့်မယ်ရှင်ကျမမြင်တာလေအခုကဟိုဆက်ပြီးတော့မှဟိုတစ်နှစ်ပြီးတစ်နှစ်တစ်လပြီးတစ်လတစ်နှစ်ပြီးတစ်နှစ်ဆက်ပြီးငင်းလေတစ်ဖက်မှာလည်းမြန်မာစစ်တပ်ကဒီလိုတူးဟိုရဲရဲတင်းတင်းเนาะပို့ပြီးတော့မှပို့မို့ရဲတင်းစွာနဲ့ဆက်ပြီးတော့လုံလာလေလေမြန်မာအစိုးရအတွက်ကအကြက်တဲတွေ့လေဖြစ်နေပါတယ်အဲ့တော့မခင်ဦးမှာကိုတိုင်ကဒီမြန်မာနိုင်ငံကလူခွင့်ရေးချင်းနေနဲ့ပတ်သက်ပြီးတော့ကုလသမဂ္ဂအဲ့လိုညီလာခံနေပေါ့နော်နှစ်စင်ပေါ့နော်ကိုရိုင်းလဲတင်ပြနေကြဆိုတဲ့ခါကြတော့ဒါနိုင်ငံတကာအတိုင်းဝိုင်းရှိမှာကမ္ဘာအတိုင်းဝိုင်းရှိမှာတင်ပြရတဲ့ခါကြတော့ဟိုမခင်ဥမာအနေနဲ့ပေါ့ဒီမြန်မာနိုင်ငံအခြေအနေတွေအဲ့လိုတင်ပြရတဲ့ခါမှာဟိုဘလို့ဟိုဘလို့ခံစားမိလဲဟုတ်ကဲ့ကျမဒီနှစ်ဒီနှစ်မှာပို့ပြီးတင်ပြရတဲ့အဓိကဦးစားပေးပြီးတော့ကျမအမြဲတမ်းပဲမီးမောင်းထုတ်ပြပြီးတင်ပြနေတဲ့ကိစ္စတစ်ခုရှိပါတယ်အဲ့တော့ဗာလဲဆိုလို့ရှိရင်ဒီစစ်ရဆွေးမှုတွေလူသားဒူးလွန်နေတဲ့မြန်မာစစ်တပ်ကိုအရေးယူရေးအပြစ်ပေးရေးအမြန်ဆုံးရပ်တန့်အောင်လုပ်ရေးပါမယ်ဆိုတော့ဒါတွေလုတ်တဲ့အခါမှာပြောတဲ့အခါမှာကျမဘယ်လိုခံစားရလဲဆိုပွင့်လင်းပြောလို့ရှိရင်တော့ဒါတွေကိုကျမထပ်မပြောနိုင်ကြတော့ဘူးဒါပါဆိုကျမတို့ပြောခဲ့ရတာလေကိုရီအားပေးထောက်ခံခဲ့တယ်နော်ကိုရီကမ်ပိန်းလုပ်ခဲ့တဲ့ခေါင်းဆောင်တယောက်တက်လာတဲ့နော်အစိုးရတက်လာတဲ့အချိန်မှာဒီလိုမျိုးကိစ္စတွေကိုတော်တော်များများကိုဖြေရှင်းနိုင်မယ်လို့ကျမတို့ဒီလိုရိုးရိုးသားသားပဲယုံကြည်ခဲ့တယ်2008ဖွဲ့စည်းပုံကြီးမပြင်သေးရင်လည်းလုပ်လို့ရတာအများကြီးရှိပါတယ်။ဆိုတော့အဲ့လိုလုပ်လို့ရတဲ့ဥစ္စာတွေကိုဦးစားပေးရွေးချယ်မှုတွေဟာမလုပ်နိုင်ခဲ့တဲ့အပေါ်မှာအခုလိုမျိုးကျမတို့ရဲ့မြန်မာနိုင်ငံမှာပြည်တွင်းစစ်မှုရာတိထက်ပို့ပြီးဆိုးဝါးတဲ့အခြေအနေတွေနဲ့ပို့ပြီးလောင်ကျွမ်းနေရတဲ့ဘဝတွေပြည်သူရွေးချယ်လိုက်တဲ့ဒီမိုကရေစီအစိုးရလက်ထက်မှာပိုခံရတယ်လို့ဖြစ်နေတယ်။အဲ့ဒါဟာကျမအတွက်ဒီကိစ္စတွေကိုဒီကာလမှာဒီလိုကိစ္စတွေကိုနိုင်ငံတကာမှာကုလသမဂ္ဂမှာတင်ပြနေရတာဟာကျမအတွက်စိတ်အထီးကရဆုံးပဲ။ကျေးဇူးအများကြီးတင်ပါတယ်မက်ခင်ဦးမော်လေးအခုလိုအချိန်ပေးပြီးတော့ကျမတို့ကိုပြောကြားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Burmese app ကို download လုပ်ရယူနိုင်ပါတယ် Android address ဆိုရင် Google Play App Store မှာ VOA Burmese လို့ရှာပြီး download လုပ်နိုင်တယ်လို့ iPhone တွေအတွက်လည်း Apple App Store မှာ download လုပ်နိုင်ပါတယ် VOA Burmese app မှာVOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာတိုက်ရိုက်နားထောင်လို့ရတယ်လို့သတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအစဉ်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ်
င်္ဂလာပါ VOA ရဲ့တပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ရန်နိုင်ပါ US Open Tennis ပြိုင်ပွဲကတော့နယူးယောက်မြို့မှာတနင်္ဂနွေနေ့ကပဲပြီးသွားပြီးတော့မြို့သားဘက်မှာချန်ပီယံသစ်ထွက်ပေါ်လာပါတယ် FIFA ကအပေါ်လုံးဖွဲ့ချုပ်ရဲ့အားရလိုက်စားမှုရှုပ်တော်ပုံတွေကတခုကိုတော့တနင်္လာနေ့မှာစတင်စစ်ဆေးနေပါပြီရှင်းနေမှာကျင်းပဖို့ရွှေဆိုင်ထားတဲ့ Tokyo Olympic ပြိုင်ပွဲကိုဖြစ်တဲ့နေ့နဲ့ကျင်းပဖို့ပြင်ဆင်နေတယ်ဆိုပြီးတိုင်ဝမ်တောင်ဝရှိသူတွေကပြောလိုက်ပါတယ်ဒီလိုတစ်ပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ US Open Tennis ပြိုင်ပွဲကတော့ virus အနေနဲ့ဂျာကပဲတနင်္ဂနွေနေ့မှာပြီးသွားခဲ့ပါပြီမျိုးသားဘက်မှာ Austria က Dominic Thiem ကနိုင်ပြီးတော့ Champion အသစ်တစ်ယောက်ထွက်လာခဲ့တယ်လို့အမျိုးသမီးဘက်မှာတော့ Japan က Naomi Osaka ကဒုတိယအချိန်ဖို့ဆွဲသွားခဲ့ပါတယ်စနေနေ့ကအမျိုးသမီး Final မှာတော့ Japan နိုင်ငံက Naomi Osaka နဲ့ Belarus က Victoria Azarenka တို့ဘောလုခဲ့ကြပြီးတော့ပထမပွဲမှာအဇရန်ကာက6တက်နဲ့နိုင်ပါတယ်။ဒါပေမဲ့နောက်နှစ်ပွဲမှာတော့အိုဆာကာက6-3 6-3 နဲ့ပြန်နိုင်လာကြောင့် US Open ကိုဒုတိယအကြိမ်ပိုဆွဲသွားခဲ့ပါတယ်။တနင်္ဂနွေနေ့ကအမျိုးသား Final မှာတော့ Grand Slam ကိုတစ်ခါမှမနိုင်ဘူးသေးတဲ့ Dominic Thiem နဲ့ Germany က Alexander Zverev တို့ဘောလုခဲ့ကြပြီးတော့5ပွဲအပြည့်အကြိမ်နဲ့ကစားသွားခဲ့ကြပါတယ်။ပထမနှစ်ပွဲကို Zverev က6နဲ့6-4နဲ့နိုင်ပါတယ်။ဒါပေမဲ့တတိယနဲ့ဒုတိယပွဲတွေမှာတော့team က64 63နဲ့ပြန်နိုင်လာကြောင်းနောက်ဆုံးဆက်ကိုကစားကြတာမှာ tie rate အထိကစားပြီးတော့ team က86နဲ့နိုင်ပြီးဘိုးဆွဲသွားခဲ့ပါတယ်။ဒါဟာ team အတွက်တော့ US Open ကိုပထမဆုံးဘိုးဆွဲတာဖြစ်သလို Grand Slam ဆုဖလားကိုလည်းပထမဆုံးအချိန်ရလိုက်တာပါ။ဒီဘက်မှာပထမဆုအဖြစ်နဲ့ American Dollar 3,000 ရပြီးတော့ဒုတိယဆုကတော့1,000ခွဲရသွားခဲ့ပါတယ်ခင်ဗျာ။ဥရောပမှာပေးဘောလုံးပွဲတွေကအင်္ဂလန်ပရီးမီးယားလိဂ်နဲ့စပိန်လာလီဂါပွဲစဉ်တွေကိုပြီးခဲ့တဲ့စနေနေ့ကအစတင်လိုက်ပါပြီ။ပရီးမီးယားလိဂ်ရဲ့ပထမဆုံးအဖွင့်ပွဲမှာတော့အာဆနယ်ကဖူလမ်ကို3-0ဂိုးမရှိနဲ့နိုင်ပြီးဒီနေ့ပရီးမီးယားလိဂ်အတွက်ပထမဆုံးအဖွင့်ဂိုးကိုလည်းပြင်သစ်တိုက်စစ်မှုလာကာဇက်ကသွင်းခဲ့တာပါ။လီဗာပူးကတော့ပရီးမီးယားလိဂ်နဲ့16နှစ်ကြာဝင်နေတဲ့လီးဒ်စ်ယူနိုက်တက်နဲ့ကစားခဲ့ပြီးတော့နှစ်ဖက်အပြန်အလှန်အကျိတ်နဲ့ဂိုးတွေသွင်းပြီးတော့ပွဲပြီးခါနေရတဲ့ဖန်နယ်တီနဲ့လီဗာပူးက4-3နဲ့နိုင်သွားခဲ့ပါတယ်။အခြားပွဲစဉ်တွေမှာတော့ Leicester က West Brom ကို3-0ဂိုးမရှိနဲ့နိုင်ပြီးတော့ Spurs နဲ့ Everton ပွဲမှာတော့ Everton က2-0ဂိုးမရှိနဲ့နိုင်သွားပါတယ်။ Spurs နေပြ Mourinho ကတော့ပွဲဥတဲ့ရှုံးတဲ့သူ့အသင်းကစားပုံကိုမကြိုက်ဘူးဆိုပြီးတော့ဝေဖန်လိုက်ပါတယ်။ I didn't like that so many referees on the pitch on the touch. တော်ဒီကိုကြိုက်ဘူး။ကွင်းထဲကရောကွင်းပြင်ကရော TV ကနေကြည့်နေတဲ့ Thai တွေတော်များများက free kick ကို5မီတာ6မီတာလောက်တိုးပြီးတော့ကံကွင်းပေးလိုက်တာကိုလည်းကျွန်တော်မကြိုက်ဘူး။အဲဒီလိုရှေ့တိုးပြီးကံကွင်းပေးလိုက်တော့အန်ကယ်ပြောင်းသွားပြီးခန်းစစ်ラインပုံစံလည်းပြောင်းသွားတယ်။အဲဒီ goal မဝင်ခင်ကလေးကဒိုင်းဒီကိုစောရကတက်ခဲ့တယ်။အဲကြောင့်လည်းအခုဆက်ပြောနေတာပါ။ပြီးတော့ကျွန်တော်အသင်းကစားတာကိုမကြိုက်ပါဘူး။ဘောလုံးမပြောင်းရွှေ့မှာတော့ Everton က Real Madrid မှာကစားနေတဲ့ Colombia တိုက်စစ်မှု James Rodriguez ကိုပေါင်သန်း30နဲ့ဝယ်လိုက်ပြီးတော့နှစ်နှစ်စာချုပ်ချုပ်လိုက်ပါတယ်။Hamas ကိုခေါ်လိုက်ပြီးတဲ့နောက်မှာတော့သူတို့အသင်းအနေနဲ့ရှင်းနေမှာဥရောပပြိုင်ပွဲအထိဝင်ပြိုင်နိုင်ဖို့ကိုရည်ပန်းထားတယ်လို့ Everton နီးပြ Carlo Ancelotti ကပြောလိုက်ပါတယ်။အခြားဘောလုံးသတင်းမှာတော့ Barcelona နီးပြ Ronald Koeman က Messi အသင်းမှာဆက်ပြီးတော့ကစားနေတဲ့အတွက်ကျေနပ်တယ်ဆိုပြီးတော့ပြောလိုက်ပါတယ်။ Ah, it's great because everybody knows he's the best player in the world. သူကကမ္ဘာအကောင်းဆုံးဘောလုံးသမားဆိုတာလူတိုင်းသိပါတယ်။ဒါကြောင့်အသင်းမှာဆက်နေတာကောင်းတာပေါ့။အဲ့ဒီလိုကမ္ဘာအကောင်းဆုံးဘောလုံးသမားတယောက်အသင်းမှာရှိတာထူးခြားပါလေ။အခုအချိန်မှာကျွန်တော်တို့အတွက်အရေးကြီးဆုံးကမက်ဆီကိုအကောင်းဆုံးအနေနဲ့ဖြစ်လောက်လုပ်ဖို့ပါ။သူဘလောက်ကောင်းနေဆိုတာပြောနေကြမလို့ပါဘူး။အသင်းမှာဆက်ရှိနေတာကသိတ်ကောင်းကြီးလူတိုင်းကလည်းသူဆက်နေတဲ့တဲ့ဝမ်းသာတယ်ကြပါလေ။အချိန်ထဲမှာပဲ Atletico Madrid နီးပြ Diego Simeone ဟာ Coronavirus ကူးစက်ခံထားရဲဆိုပြီးတော့ Atletico Madrid အသင်းကစနေနေ့မှာကြေညာလိုက်ပါတယ်နော်။ခုတခါတော့ FIFA ရဲ့အာဂရီလိုက်စားမှုရှုပ်တော်ပုံသတင်းဘက်ကိုကြည့်အောင်ပါ FIFA တွင်းမှုချုပ်ဟောင်းဂျရုံးဘာခေါ်ရဲ့အာဂရီလိုက်စားမှုကိုဆွေးနွေးနိုင်ငံမှာတနင်္လာနေ့ကစတင်စစ်ဆေးလိုက်ပါတယ်ကမ္ဘာဖလားနဲ့ Confederation ဖလားလို့ခေါ်တဲ့ FIFA ကမ္ဘာတိုက်ကြီးများဖလားဘောလုံးပွဲတွေကိုရုပ်သံထုတ်လွှင့်ခဲ့တဲ့ပတ်သက်ပြီးတော့ FIFA တွင်းမှုချုပ်ဟောင်းကိုအာဂရီလိုက်စားမှုနဲ့တရားစွဲခဲ့တာပါသူ့ကို FIFA ရဲ့စီကံထိန်းသိမ်းရေးနဲ့ကျင်းဝတ်ဆိုင်ရာကော်မတီကလည်းအင်နာရမဲ့ကျင်းဝတ်တွေကိုချိုးဖောက်တယ်ဆိုပြီးတော့ဘောလုံးလောကကနေ10နှစ်ထုတ်ပြန်ထားပြီးသားဖြစ်ပါတယ်။သူနဲ့အတူ PSG ဥက္ကဋ္ဌလည်းဖြစ်ကာတာခြေဆိုင်ဘီဟင်အာဂဇာရုပ်တံလိုင်းရဲ့ဥက္ကဋ္ဌနက်ဆာအယ်ခါလီဖီကိုလည်းတရားစွဲထားပါတယ်။ခါလီဖီကတော့သူ့ကိုစွဲထားတဲ့စွဲချက်တွေဟာအချိန်မြင့်မရှိဘူးဆိုတာကိုသက်သေပြသွားမယ်လို့ပြောထားတယ်လို့ဘာကောကလည်းသူ့အနေနဲ့တစုံတရာအမှားရမလုပ်ခဲ့ဘူးဆိုပြီးတော့ထွက်ဆိုထားပါတယ်။ဒါမဲ့လည်းဆွစ်ဇာလန်ရှင်းနေချုပ်ယုံကတော့ဘာကောဟာ2013နဲ့15အတွင်းမှာ
သူ့ရဲ့ယာရုကိုအသုံးချပြီးတော့ကမ္ဘာဖလားနဲ့ Confederation ဖလားဘောလုံးပွဲတွေရဲ့မီဒီယာထုတ်လွှင့်ခွင့်တွေကိုသူသဘောကျတဲ့မီဒီယာတွေကိုပေးခဲ့ပြီးတော့ကယ်လီဖီးနဲ့ဂရိစီဝါရီတမားတူစီကနေအကျိုးအမြတ်တွေယူပြီးအလွဲသုံးစားလုပ်ခဲ့တယ်လို့ပြီးခဲ့တဲ့ February လကပြောထားပါတယ်ခင်ဗျာအခုတစ်ခါတော့ Tokyo Olympic ပြိုင်ပွဲနဲ့ပတ်သက်ပြီးတော့ပြောပြခြင်းပါတယ်ရှင်းနှစ်မှာကျင်းပဖို့ရွှေဆိုင်ထားတဲ့ Tokyo Olympic ပြိုင်ပွဲကိုဖြစ်တဲ့နည်းနဲ့ကျင်းပသွားအောင်မှာဖြစ်တယ်လို့ဂျပန် Olympic ဝန်ကြီး Seiko Hashimoto ကပြောလိုက်ပါတယ်မကင်းဆိုင်大会関係者が一丸となって準備に取り組んでいるところであります。あくろろせまろ、ピャイプウェイねパタテトゥリアロンアトゥトゥエビ便進にじゃばれ。ぴろアガザタマリがれシーヌピャイプウェイアトゥエやれアネタがね、レジムリをロウナイザラウロウニじゃばれ。だちゃうジャマロアニネレピャイプウェイをフィッテニーねろチンバトワヤマフィッばれ。レシマバイラスクサムリサシニだちゃうピャイプウェイをシーヌまれチンバないまもらそびそういうムリシラネでまべえいろပြောないだば。ဒါမဲ့လည်းနိုင်ငံတကာအိုလံပစ်ကော်မတီ IOC ကတော့ပြိုင်ပွဲကိုဗိုင်းရပ်စ်အန္တရာယ်ခင်းကျင်းတဲ့ကျင်းပနိုင်မှကျင်းပသွားမယ်ဆိုပြီးတော့ပြောထားပါတယ်။ကိုရိုနာဗီးရပ်စ်က収束するという状況ဗိုင်းရပ်စ်ကိုထိန်းချုပ်နိုင်မှုခံမှန်းလာကတော့ကျွန်တော်တို့အတွက်ခက်ပါတယ်။ဒါပေမဲ့ဗိုင်းရပ်စ်ရှိတဲ့ကြားကတိုကျိုအိုလံပစ်ပြိုင်ပွဲကိုကျင်းပနိုင်မယ်ဆိုရင်တော့တိုကျိုအိုလံပစ်ပြိုင်ပွဲကနောက်အိုလံပစ်ပြိုင်ပွဲတွေဖြစ်ဖြစ်တခြားနိုင်ငံတကာအားကစားပြိုင်ပွဲတွေအတွက်စံပြပြိုင်ပွဲတခုဖြစ်လာမှာပါ။ပြိုင်ပွဲအတွက်ဘီလီယံနဲ့ချီပြီးတော့အကုန်ကျခံထားတာကြောင့်ဂျပန်နိုင်ငံဘက်ကရော IOC ဘက်ကပါနှစ်ဖက်စလုံးကမဖြတ်ချင်ကြပါဘူး။ဒါကြောင့်အစွမ်းကုန်ကြိုးပမ်းနေပြီးတော့ဖြစ်နိုင်ခြေတွေအားလုံးကိုလည်းထည့်သွင်းစဉ်းစားနေကြတာပါ။အခုလောလောဆယ်မှာကျင်းပနေတဲ့အားကစားပြိုင်ပွဲတွေလိုပရိသတ်တွေမပါဘဲကျင်းပမလား။ဒါမှမဟုတ်ပရိသတ်တွေကိုအကန့်အသတ်နဲ့ပဲလက်ခံသွားမလားစတဲ့ဖြစ်နိုင်ခြေတွေအားလုံးကိုစဉ်းစားနေကြတာဖြစ်ပါတယ်။အခုတစ်ပတ်အတွက်အားကစားကဏ္ဍကတော့ဒီလောက်ပါပဲ။ရှေ့သတင်းပတ်တွေကြမှာထပ်ပြီးတော့ဆုံးကြတာပါဗျာ။အခုဆက်ပြီးတော့သတင်းကျဉ်းချုပ်ကိုတင်ဆက်ပေးပါမယ်။အာရဗ်နိုင်ငံတစ်ခုဖြစ်တဲ့အာရဗ်စော်ဝါများပြည်တော်စု UAE နဲ့ဘာရိန်နိုင်ငံတွေနဲ့အစ္စရေးနိုင်ငံတို့အကြားပုံမှန်တန်တမန်ဆက်ဆံရေးထူထောင်တဲ့လက်မှတ်ရေးထိုးပွဲအခမ်းအနားကိုအမေရိကန်သမ္မတဒေါ်နယ်ထရမ့်ကအင်ရှင်အဖြစ်အင်္ဂါလေးကလက်ခံကျင်းပပေးခဲ့ပါတယ်။ We're here this afternoon to change the course of history.After decades of division and conflict, တမိုင်းရေးစီးကြောင်းကိုပြောင်းလဲပစ်ဖို့ကျွန်တော်တို့အားလုံးဒီနေ့ဒီနေရာမှာရောက်ရှိနေတာဖြစ်ပါတယ်။ဆယ်စုနှစ်အတော်အကြာပြည်ပခါတွေနဲ့သဘောထားကွဲပြားမှုတွေကြုံတွေ့ရပြီးတဲ့နောက်မှာတစ်လွင်နဲ့အရှိအလေပိုင်းဒေသရဲ့အာရုံဥကိုမှတ်တမ်းတင်နိုင်ခဲ့ပါပြီ။ငင်းငင်းညံ့ညံ့တာတာရရာနဲ့အတူရှင်တွဲနေထိုင်သွားနိုင်မယ့်အနာဂတ်အတွက်ကြီးမားတဲ့ခြေလှမ်းတစ်ရပ်ပါပဲလို့သမ္မတဒေါ်နယ်ထရမ့်ကပြောကြားသွားတာပါ။ပြည်ခဲ့တဲ့လကရုရှားနိုင်ငံအတွင်းခီးသွွားနေတဲ့အချိန်အာယုံကျော်တွေကိုထိခိုက်စေတဲ့ဓာတ်ရုပ်အစိတ်တင်ခဲ့ပြီးဂျာမနီနိုင်ငံပါလီမြို့မှာဆေးဝါးကုသမှုခံယူနေတဲ့ရုရှားတိုက်ခိုက်ကောင်းဆောင်အဲလက်ဆီနေဗနီဟာအခုဆိုရင်အတော်လေးကိုပြန်သက်သာလာနေပြီဖြစ်တယ်လို့စေယုံကနေပေါ်မှာထိုင်နေတဲ့သူ့ရဲ့ဓာတ်ပုံကိုလည်းအင်တာနက်ပေါ်မှာပထမဆုံးတင်လိုက်ပါတယ်။ဘေးမှာမိသားစုနေတဲ့အတူရှိနေတဲ့နေဗနီကအခုဆိုရင်ဘာထောက်ကူပစ္စည်းမှမပါဘဲသူ့ဘာသာအသက်ရှင်နိုင်မည်မှုဝမ်းသာရတယ်လို့ပြောပါတယ်။အခုအချိန်မှာတိတ်မလှုပ်ရှားနိုင်သေးပေမဲ့မနေ့ကတနေ့လုံးအခုမလိုပဲအသက်ရှူလို့ရခဲ့တယ်အားလုံးကိုသတိရပါတယ်လို့လည်းနေဗန်ကြီးကသူ့ရဲ့ Instagram လူမှုကွန်ရက်မှာရေးခဲ့တာပါမြန်မာနိုင်ငံမှာ COVID-19 ရောဂါကူးစက်မှုတွေနေ့စဉ်ရာဂဏန်းနဲ့ကျိုးလာခဲ့ပြီးတဲ့နောက်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကပြည်သူတွေအနေနဲ့စံမာရေးဆိုင်ရာစည်းမျဉ်းစည်းကမ်းတွေကိုပိုးပြီးအလေးထားလိုက်နာကြဖို့နဲ့အားလုံးပူးပေါင်းဆောင်ရွက်ကြဖို့ထပ်မံတိုက်တွန်းလိုက်ပါတယ်ပြည်ကလေးလာကရခိုင်ပြည်နယ်မှာကူးစက်မှုတွေမြန်ဆန်ခဲ့ပေမဲ့ကူးပေါင်းဆောင်ရွက်မှုတွေအားကောင်းခဲ့တဲ့အတွက်ထိန်းချုပ်နိုင်တဲ့အခြေအနေကိုရောက်ခဲ့တယ်လို့ထောက်ပြပြီးအခုကူးစက်မှုအများဆုံးဖြစ်လာနေတဲ့ရန်ကုန်မြို့မှာတော့စီကံလိုက်နာမှုအားနည်းတာတွေရှိနေတယ်လို့ဒေါအောင်ဆန်းစုကြည်ကပြောပါတယ်။ဒါကြောင့်သတ်မှတ်ထားတဲ့စီကံတွေကိုလိုက်နာဖို့တခုတည်းကသာအဓိကတောင်းဆိုချင်ပါတယ်လို့လည်းဒေါအောင်ဆန်းစုကြည်ကအင်္ဂါနေ့ညကအထိအစိုးရရုပ်သံကနေတဆင့်ပြောကြားခဲ့တာပါ။VUTV သင်လို့အစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့ VUTV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်တစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးနောက်တစ်နေ့စီစဉ်တစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးပါရစေ VUTV သင်လို့အစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်